မင်္ဂလာပါခင်ဗျာ Automotive Online Training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးချင်တာကတော့ Exhaust Gas Recirculation System လို့ခေါ်တဲ့ EGR စနစ်နဲ့ပတ်သက်ပြီးတော့ရှင်းပြပေးချင်တာပဲဖြစ်ပါတယ် EGR ရဲ့အရှေ့ကောက်ကတော့ Exhaust Gas Recirculation System ပဲဖြစ်ပါတယ် EGR ဆိုတာကတော့အင်ဂျင်ကထွက်လာတဲ့ Exhaust Gas ရဲ့တစိမ့်ဒေသကို Inlet Manifold ထဲကိုပြန်လည်ထည့်ပေးတာပဲဖြစ်ပါတယ်ဒါကတော့ Turbo Charger ပဲဖြစ်ပါတယ်ဒါကတော့ Turbo Charger ရဲ့ pipeline တွေပဲဖြစ်ပါတယ်Turbo Charger ရဲ့ pipeline မှာဆိုရင် EGR ကိုလည်းတက်ဆင်ထားတယ် EGR ကိုတက်ဆင်ပြီးတော့ Exhaust Gas ရဲ့စိတ်ဒေသကို Inlet Manifold ထဲကိုပြန်ပြီးရောပြီးထည့်ပေးတာပဲဖြစ်ပါတယ် EGR ရဲ့အဓိကလှုပ်ဆောင်ပေးတဲ့အချက်ကတော့အင်ဂျင်ရဲ့အပူချိန်ကို short ချပြီးတော့ NOx ထွက်တဲ့ပမာဏကိုအဓိက short ချပေးတာပဲဖြစ်ပါတယ်ဒါကတော့ EGR တက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့ EGR ပဲဖြစ်ပါတယ် EGR မှာ EGR ကူလာကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ Exhaust ကထွက်လာတဲ့အပူချိန်ကအရန်ကိုမြင့်ပါတယ်ဥမာအနေနဲ့ဆိုရင် Exhaust ကထွက်လာတဲ့အပူချိန်က900 ဒီဂရီဆဲလ်စီယပ်လောက်ရှိတယ်900ဆိုရင်တော့တော်တော်လေးကိုပူတာပဲဖြစ်ပါတယ်အဲ့ဒီထွက်လာတဲ့ Exhaust gas တွေကိုအင်ဂျင်ကူးလန့်နဲ့အေးပေးလိုက်တယ်အင်ဂျင်ကူးလန့်နဲ့အေးပေးလိုက်တဲ့အခါမှာ185ဒီဂရီဆဲလ်စီယပ်လောက်ထိဖြစ်သွားတယ်အပူချိန်ချောချပြီးသား Exhaust gas တွေကို Inlet Manifold ထဲကိုပြန်ထည့်ပေးတာပဲဖြစ်ပါတယ်ဒါကတော့ EGR ရဲ့အဓိကလှုပ်ဆောင်တဲ့အချက်ပဲဖြစ်ပါတယ် EGR စနစ်မှာဆိုရင်လေဘားနဲ့တက်ဆင်ထားတဲ့စနစ်လည်းရှိပါတယ်အရင်တော့က Khayan ကားတွေမှာဆိုရင်တော့ EGR စနစ်ကလေဘားတွေနဲ့တက်ဆင်ထားတာပဲဖြစ်ပါတယ်ဒီဇယ်ကားပဲဖြစ်ဖြစ်ဓာတ်ဆီကားပဲဖြစ်ဖြစ်လေဘားတွေနဲ့တက်ဆင်ထားပါတယ်ဓာတ်ဆီကားမှာဆိုရင်တော့လေဘားက Inlet Manifold ရဲ့ vacuum ကိုယူတယ်ဒီဇယ်ကားတွေမှာကတော့ vacuum ပတ်ရဲ့ဆွဲအားကိုယူပြီးတော့လေဘားတွေနဲ့ EGR စနစ်ကိုအဖွင့်ပိတ်လှုပ်ဆောင်ပေးတာပဲဖြစ်ပါတယ်နောက်ပိုင်း model မြင့်ကားတွေမှာကတော့ EGR စနစ်မှာဆိုရင် solenoid တွေနဲ့အသုံးပြုလာတာပဲဖြစ်ပါတယ်ဒါကတော့ electronic type EGR ဘာပဲဖြစ်ပါတယ်နောက်ပိုင်းကားတွေမှာဆိုရင်တော့ဒီလိုပုံစံမျိုး EGR ဘာတွေကိုတွေးရမှာပဲဖြစ်ပါတယ် EGR ဆိုတာက Exhaust Gas ရဲ့စိတ်ဒေသကို Inlet Manifold ထဲကိုပြန်ထည့်တယ်ထည့်တဲ့အခါမှာ Exhaust Gas ထဲမှာပါဝင်နေတဲ့ကာဗွန်ဂျိုးတွေက EGR ဘာမှာကတ်နေမှာပဲဖြစ်ပါတယ်အချိန်ကာလကြာသွားတဲ့အခါမှာ EGR ဘာကလည်းပိတ်နိုင်တယ်တစ်ဆက်တည်း EGR ရဲ့ပိုင်လိုင်းတစ်လျှောက်လည်းပိတ်နိုင်တယ်ဒါအပြင် Exhaust Gas ထဲမှာပါဝင်နေတဲ့ကာဗွန်ဂျိုးတွေကကန့်ညီပြီးတော့ပိုင်လိုင်းတွေပိတ်နိုင်တာပဲဖြစ်ပါတယ်အဲ့ဒီအခါမှာအင်ဂျင်တုံတဲ့ပြဿနာတွေလည်းဖြစ်နိုင်ပါတယ်ဒါကတော့ EGR ဘာတွေပိတ်တဲ့အနေအထားပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာဒီလိုပုံစံမျိုးပိတ်တဲ့အနေအထားတွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးကတော့တိတ်ပြီးတော့ပြဿနာမရှိပါဘူးဒါကတော့ EGR ဘာတိတ်ပြီးတော့မပိတ်သေးပါဘူးဒီလိုပုံစံမျိုးဆိုရင်တော့ EGR ရဲ့စနစ်မှာတော်တော်လေးပိတ်နေတာပဲဖြစ်ပါတယ်ဒီလိုအနေအထားမှာဆိုရင်တော့ EGR စနစ်ကကောင်းကောင်းအလုံးနိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာအင်ဂျင်ချက်မီးလဲလင်းလာမှာပဲဖြစ်ပါတယ်အင်ဂျင်ချက်မီးလင်းပြီးတော့ P0405 ဆိုတဲ့ပြည့်ချက်ကုတ်တွေ P0400 ကနေပြီးတော့ P0409 ထိပြည့်ချက်ကုတ်တွေကတော့ EGR ရဲ့ပြည့်ချက်ကုတ်တွေပဲဖြစ်ပါတယ် EGR ရဲ့ဖြစ်တဲ့ပုံစံပေါ်မူတည်ပြီးတော့ပြည့်ချက်ကုတ်ကလည်းအနည်းငယ်ကွဲပြားနိုင်ပါတယ် EGR ရဲ့ပြည့်ချက်ကုတ်တက်လာပြီဆိုရင်အင်ဂျင်ချက်မီးလဲလင်းလာမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာဆက်ထိုးပြီးစစ်ဆေးလိုက်တယ်ဆိုရင်တော့ဒီကုတ်တွေတက်လာတဲ့အခါမှာဆိုရင်တော့ EGR စနစ်မှာပြည့်ချက်ရှိနေတာပဲဖြစ်ပါတယ်ဒါဆိုရင်တော့ EGR လိုင်းကိုတေချာစစ်ဆေးပေးတင်တာပဲဖြစ်ပါတယ်Honda ကားတွေမှာဆိုရင်တော့ EGR ဘာတွေလည်းပြဿနာအများကြီးကြုံတွေ့နိုင်တယ်ဒါအပြင် EGR ပိုက်လိုင်းမှာဆိုရင် EGR ကူလာထဲမှာဂျိုးတွေကတ်သွားနိုင်တယ်အဲ့ဒီအခါမှာအင်ဂျင်တုံတဲ့ပြဿနာတွေအများကြီးပဲကြုံတွေ့နိုင်ပါတယ်ဒါဆိုရင်တော့တစ်လိုင်းလုံးကိုဖြုတ်ပြီးတော့ဆေးပေးရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပြည့်ချက်ကုတ်တွေတက်လာတဲ့အခါမှာတော့ EGR စနစ်ကိုတေချာစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါကတော့ EGR ဘာတွေကိုချစ်ထုတ်ပြီးတော့ဆေးတာပဲဖြစ်ပါတယ် EGR ဘာမှာကတ်နေတဲ့ကာဗွန်ဂျိုးတွေကိုကော်ထုတ်လိုက်တယ်ပြီးသွားတဲ့အခါမှာဓာတ်ဆီနဲ့ဆေးတယ်ဆိုရင်တော့ EGR ဘာတွေကလည်းပျောက်ပါတယ်ဒီကလို့ကာဗွန်ဂျိုးဆေးရည်နဲ့ဆေးတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ပျောက်ပါတယ် EGR ဘာဆေးတဲ့ကလင်နာတွေလည်းရှိပါတယ်ဒါပေမဲ့အဲ့ဒီကလင်နာတွေမရှိတဲ့အခါမှာဓာတ်ဆီနဲ့ဆေးတယ်ဆိုရင်လည်းပြဿနာမရှိပါဘူးမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးခဲ့တာကတော့မော်တော်ကားရဲ့အင်ဂျင်မှာအသုံးပြုနေတဲ့ EGR စနစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေ EGR ဘာပိတ်တဲ့အခါမှာဖြစ်လာတဲ့ပြဿနာတွေကိုမိတ်ဆွေတို့ကိုရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ